စစ်တပ်ကအနာသိမ့်တာတစ်နှစ်ပြည့်တော့မဲ့အချိန်မှာပြည်သူတွေဟာလျှက်စစ်တအားကူတော်လုံလုံနောက်လောက်မရတော့ဘဲအရင်လိုဖျောင်းနိုင်မီနဲ့မိသွေးမိဖို့ကိုအားကိုရတော့မဲ့အချိန်တွေပြန်ရောက်လာတယ်လို့ရန်ကုန်မြို့ကန်တွေကပြောပါတယ်ပြီးခဲ့တဲ့နှစ်ကုန်ပိုင်းကစလို့အခုထိရန်ကုန်ကမြို့နယ်တွေမှာစူးစူးရွာရွာလျှက်စစ်တအားပြတ်တောက်နေပြီးနှစ်ပိုင်းထမင်းဟင်းချက်ပြုတ်ချိန်ကနေနေ့လေလှုပ်လှု
ကျွန်တော်တို့အလုပ်တွေကနည်းနည်းဂျမ်းဖြစ်ပုံပါဘောနော်ခုနကနေ့ကနေပြီးတော့သူကရှင်းနိုင်ခွဲတော့တစ်ချက်ဆိုတာလုံးဝမကြဘူးဟိုဆယ်မိနစ်လောက်ပြန်လာပြီးတော့အပြန်ပြက်တယ်သူကအပိုင်းအပိုင်းနဲ့ပြေတော့ဥမာကျွန်တော်တို့မျိုးလုံးကပြတ်မှာဆိုရင်မျိုးလုံးကပြတ်သွားတယ်အဲ့ဒီချိန်မှာတကုန်ရှိပက်ကလာတယ်အဲတကုန်ရှိပက်ပြက်မျိုးလုံးကပြန်ပြက်တယ်အဲ့လိုတောင်းတကုန်ကကြတော့အဲ့လိုလှ
အနာဂိဆက်ခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကတော့တနင်္ဂနွေလုံးမှာလျှက်စင်ယထားတွေပြေးဆွဲဖို့စီစဉ်နေတယ်လို့မကြာခဏ၄လုံးထွားလေးရှိပေမဲ့တကယ်တမ်းမှာတော့အိမ်၃တအားကိုတောင်ပုံမှန်မပေးနိုင်တာကိုလျှက်စင်နဲ့စွမ်းရင်ဝန်ကြီးဌာနကဝန်ခံခဲ့ပါတယ်။လျှက်စင်တအားပေးစက်ရုံကြီးတွေကထုတ်လုပ်မှုကြာဆင်းပြီးတအားထိန်းညှိနေရလို့သုံးစွဲမှုများတဲ့နနက်9နာရီမှ17နာရီအတွင်းညန
ကျွန်တော်တို့ရဲ့ကုမ္ပဏီကရက်ဆက်မီးပြတ်နေခဲ့လို့အလုပ်တွေနှောက်နေတယ်လို့မကုံတင်တာတွေကုံနေရတယ်လို့ကမာယုံယုံနယ်မှာနေထိုင်သူအမျိုးသားတူကခုလိုပြောပါတယ်။ ကျွန်တော်တို့မကြည့်ပါဘူးဆိုတော့မအားရပါဘူးမရှိတော့အဲ့မှာတိုင်ပြတ်တာပေါ့အလုပ်ကြီးပြင်းပြီးရတယ်တဲ့လားဖြစ်။ဒါမျိုးမကြုံရတာလည်းဘယ်လိုသွားနေရလဲ။ဒီမှာဒီမှာကောင်းကြီးပြတ်တော့မကုန်းနေတာလေးကိုမဖြစ်တဲ့နိုင်ဖြစ်ပေါ်တယ်ဟာအလုပ်ကြီးလေကြံရတာလေးဟိုဘဝပိုင်ပြည့်ရတယ်ဘဝပြည့်တာကိုယ်ကလည်းတွေ့ပြတာပါလို့။ ပါကင်းရဲ့ပြည်သူတွေလေးကြီးရဲ့အင်ဂျင်မိုးတွေပေါ်လေးကြီးတွေတော့ဒီလဲမောင်းရတယ်ဆိုတော့အဲကိုရပြီမယ်ကျွန်တော်တို့မှာဒီပါရှိနေတာကြတော့ဒီပါဒီစားဝင်ကြီးတွေကျွန်တော်တို့ကအဲဒီပြီးတဲ့မောင်းကြီးအလုပ်လုပ်မှာပဲဖြစ်မှာတော့မလို့ရှိရင်တော့ဟိုရလိုက်တယ်ဆိုရင်နှုတ်သက်ကတော့လုပ်နေတာလေဒီကလာတဲ့ချိန်ဆိုရင်တော့ပြီးတဲ့မောင်းကြီးတော့လုပ်ရတော့ပေါ့ဒီကလာတဲ့ချိန်တော့လည်
အနာမသိငယ်မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD အစိုးရလက်ထက်ကတိုးလာမဲ့စက်မှုစုံတွေနဲ့စီးပွားရေးလုပ်ငန်းတွေအတွက်တအားဖြည့်ဆည်းဖို့ကြိုးပမ်းမှုတွေရှိခဲ့ပါတယ်။ LNG တန်းဝင်တဲ့လျှက်စစ်ထုတ်မဲ့ဆက်ရုံနှစ်ခုကိုရန်ကုန်မြို့တာဂီတာနဲ့တီလဝါတို့မှထူထောင်မှုလုပ်ငန်းစခဲ့ပေမဲ့ဆီယာနာတင်ပြီးနောက်ရပ်ဆိုင်သွားပါတယ်။ဟောင်ကောင်ခြေဆိုင်ဘီပါဝါကုမ္ပဏီကြီးနီးလုပ်ကင်မဲ့အဲ့ဒီစီမံကိန်းနှစ်ခုကနေလ
เนี่ยเสร็จตาคนเนี่ย50เมกะวัตต์ที่ทุบลงနိုင်မယ်လို့အန်အန်ဒီအစိုးရမျှော်မှန်းခဲ့တာဖြစ်ပါတယ်ဒါပေမဲ့အနာသိန်းစစ်ကောင်စီလက်ထက်မှာအန်အန်ဂျီတန်းဝေဈေး 40 ကောမမပြီးနေတယ်ရထားတွေတော့ကြင်းရထားလမ်းတွေတော့သူကြီးတို့မလုံနိုင်ဘူးညာတရားစီရထားတွေကြီးနေကြာကြီးอ่ะအဲပုံပုံမကောင်းတဲ့လူတွေရဲ့အကျိုးမျိုးပါမဖြစ်နိုင်ပါဘူးအဲ့ဒါလေနောက်ပြီးတော့ဒီလိုပြောနေအခုပြောနေတာလည်းအဆင်မလုံတော့လို့ညနေကဖတ်လိုက်ရတယ်လက်အဆင်မလုံတော့လို့ဘယ်လိုဖြတ်မယ်ဆိုတာလေးပေါ့ဒီအဆင်မဆောင်လို့ဖြတ်မယ်ဆိုတာမပြောဘူးလက်အဆင်မလုံတော့လို့ဖြတ်မယ်ပေါ့တက
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ခင်ဗျာ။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 ဒီနေ့ကတော့ဒီကနေ့ပဲဖြ